စနေသားသမီးတွေအားလုံး2023မေလ5လပိုင်းအတွင်းမှာအရာရာအဆင်ပြေအောင်မြင်လို့ဘေးပရာတွေဝေးကွာကြပါစေကြောင်းဥစွာဆုတောင်းရင်းနဲ့ဆရာတို့2023ခုနှစ်မေလ5လပိုင်းအတွင်းမှာစနေသားသမီးတွေအနေနဲ့ကျန်စာတာကံကြမ္မာဟောစရံတလတာဟောရင်စနေဒီဟာလက်ရှိမှာမိမိတို့ရဲ့စိတ်ထဲမှာအောင်မြင်မှုတွေရရှိခြင်းနဲ့စိတ်တွေအောင်မြင်နေတဲ့အသည့်အပွင့်ကိုခံစားလာရတော့မယ်အရေးအယောင်လေးတွေပြနေတော့အတိတ်နမိတ်လေးတွေပြနေတာမျိုးကောင်းခြင်းမင်္ဂလာလေးတွေအတိတ်နမိတ်လေးတွေယူဆောင်နေတာမျိုးတွေကြုံတွေ့ခံစားဖြစ်ပေါ်နေတော့စိတ်မျိုးတွေဖြစ်နေပါတယ်စိတ်အမြင်အာယုံကြီးနေတယ်လို့ပြောရမယ်ပေါ့စနေသားသမီးတွေအနေနဲ့ဒီလအတွင်းမှာကျန်းမာရေးနဲ့ပတ်သက်လာတဲ့အခါအစာအိမ်စီလေချောင်းနဲ့ပတ်သက်တော့ကျန်းမာရေးတွေဂယုစိုက်တက်ပါတယ်အစာအသောက်နဲ့ပတ်သက်လို့စုံအစာအသောက်နဲ့ပတ်သက်လို့ဂယုစိုက်ပေးပါအစာပင်ဆုံးတိုက်မကောင်းတဲ့ဓာတ်ရေရာအတိုက်ခိုက်လေးတွေကြုံရတတ်တဲ့အတွက်ဂယုစိုက်ဆင်ញံပေးဖို့လိုအပ်ပါတယ်ဒီရက်၅လပိုင်းအတွင်းမှာစနေသားသမီးတွေအနေနဲ့အရာရာထင်ပေါ်ကြော်ကြားတတ်သောကာလအဆိုးပင်ဖြစ်ပါစေကောင်းပင်ဖြစ်ပါစေထင်ပေါ်ကြော်ကြားတတ်သောကာလဖြစ်တဲ့အတွက်စနေသားသမီးတွေကဒီရက်လအတွင်းမှာဆိုရင်မိษွေတို့အနေနဲ့အနုပညာပကြီပဘူးအစရှိတဲ့အရာမျိုးလေးတွေဝါသနာပါတဲ့မိษွေတွေအတွက်ချစ်တို့လှုပ်ဆောင်ရန်အကောင်းဆုံးနဲ့အားအသာဆုံးဖြစ်ပါတယ်။ထီပေါက်လို့ကြော်ကြတာမျိုးထင်ပေါ်တာမျိုးဒီလိုမျိုးကောင်းတော့ထင်ပေါ်ကြော်ကြခြင်းနေဖြစ်စေသို့တော့ကြော်ကြခြင်းနေဖြစ်စေကြော်ကြနိုင်တဲ့အတွက်ကောင်းသောကြော်ကြခြင်းနေဖြစ်အောင်ဆုတောင်းပြီးတော့အဆင်ပြေအောင်လှုပ်ဆောင်လို့ကောင်းပါတယ်။ဂျမ်းမာရင်နဲ့ပတ်သက်ရင်အစာအိမ်တို့စီးတို့လေချောင်းတို့1 byte တို့ ਨੇ ပတ်သက်တဲ့ကျမ်းမာရေးတွေငါကစီးတို့အစာရင်တို့ ਨੇ ပတ်သက်တော့အရာမျိုးလေးတွေတော့ဂယုစိုက်ပေးဖို့လိုအပ်ပါတယ်နောက်တစ်ခုကစနေသားသမီးတွေကဒီရက်လာအတွင်းမှာငွေကြေးကန်နဲ့ပတ်သက်ရင်မိမိတို့ဟာငွေကြေးနဲ့ပတ်သက်ရင်ထင်ပေါ်ကြော်ကြားတတ်တဲ့အတွက်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာရုတိုးလို့ငွေဝင်တာမျိုးတွေသားသမီးနယ်ဝေးဆွေမျိုးသားချင်းအထောက်အကူဖြစ်လို့တပည့်လက်သားငွေကြေးနဲ့ပတ်သက်လို့အကြအတဲအခက်ခဲမရှိဘဲနဲ့ငွေကြေးနဲ့ပတ်သက်ရင်ဘလောက်ပဲခက်ခဲစီကမှမိတ်ဆွေတို့အနေနဲ့အခုအညီအထောက်ပံ့နေများစွာရရှိပြီးတော့မိမိတို့ရဲ့ပဋ္ဌာန်းဆက်ပုံကိုကောင်းနေရဲ့အဆောင်အချောက်တွေရရှိလာမယ်ကာလဖြစ်တယ်။သို့တော့မိတ်ဆွေတို့ဟာဒီကာလမှာအရာရာကိုစိတ်ထဲမှာလေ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 ာဆုံးဖြတ်တာမျိုးတွေအားနည်းစေပါတယ်။စတူလုပ်ငန်းတွေကယူဆိုင်ပေးပါအစုချေရာစာချုပ်လုပ်ငန်းတွေနဲ့ပတ်သက်ရင်တော့တတိထားပြုမှုဆောင်ရွက်စေလိုပါတယ်ဖြစ်နိုင်ရင်မိမိဖြစ်ရှင်တဲ့အရာတွေကိုနှုတ်ကနေဖွင့်ပြောတာမျိုးလေးတွေကအားနည်းစီတဲ့အတွက်မိတ်ဆွေတို့အနေနဲ့ကိုဖြစ်ရှင်တဲ့အရာလေးတွေကိုဗစက်ကနေဖွင့်ပြောတာမျိုးတွေဟာကြံ့ကြာဟန်တာခက်ခဲနိုင်တဲ့အတွက်ဖြစ်ရှင်တဲ့အရာတွေကိုဟောဒီလိုရင်ပတ်ထဲမှာထည့်ထားပါရနော်ရင်ပတ်ထဲမှာထည့်ထားပါဖြစ်လာမှသာပြောဆိုလုပ်ကိုင်းတာအကောင်းဆုံးဖြစ်ပါလိမ့်မယ်ယာရုလုပ်ငန်းတိုးနိုင်ပါတယ်ယာရုလုပ်ငန်းတိုးတာမျိုးတွေယာရုလုပ်ငန်းပြောင်းချွေရတာမျိုးတွေလဆာတိုးတွေကြုံရနိုင်ပါတယ်။အိုးအိမ်ချမ်းမြေဝယ်တာရောင်းတာပြောင်းတာချွေတာစောက်တာအားလုံးကောက်ပါတယ်စန္ဒီသားသမီးတွေ။မိသားစုနဲ့ပတ်သက်လို့အစင်မပြေမှုတွေ၊ငကိုကပြဿနာရှိနေသူတွေ၊ကြမ်းမာရင်မကောင်းသူတွေ၊မိမိကိုယ်တိုင်ဦးစီးဦးဆောင်စေဝါကုသခံယူအပြေချာပြီးတော့လှုပ်ဆောင်လိုက်ပါ။အရာရာမိသားစုနဲ့ပတ်သက်လို့ဦးစီးဦးဆောင်လှုပ်လိုက်ပါ။စန္ဒီတွေဟာလက်ရှိငါးလပိုင်းအတွင်းမှာအရာရာကိုရှည်တိုးဆောင်ရွက်ရအကောင်းဆုံးနဲ့အသာလွန်ဆုံးနဲ့အထီးရောက်ဆုံးနဲ့အခြားသောနေသားတွေအတွက်ကိုယ့်ရဲ့ဥဆောင်မှုအောက်မှာအလိုလိုအခြားသောနေသားတွေဝစ်ဆင်းသွားစေမယ့်လာမျိုးလည်းဖြစ်တဲ့အတွက်မိတ်ဆွေတို့ဟာဒီကာလမှာတုံဆိုင်တွေ့ဝေမနေပဲဆုံးဖြတ်ချက်တွေကိုရှာပြီးလှုပ်ဆောင်စေလိုပါတယ်အထယ်အလိတ်တွေထိထိဖနှက်တွေအွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်တာမျိုးချစ်တို့လှုပ်ဆောင်ရကောင်းတယ်။နိုင်ငံခြားဘာသာစကားသင်တန်း passport visa လုပ်ငန်းတွေခရီးထွက်တာမျိုးတွေခရီးသွားလာမှုလုပ်ငန်းတွေမှာအကျိုးပေးပါတယ်။ OA ရှမ်းမီစောက်တာဝယ်တာအာမခံကိစ္စငွေကြေးကိစ္စအစုရှယ်ယာကိစ္စအကျိုးပေးပါတယ်။ယာရုလုပ်ငန်း၊ကိုင်ငန်းတိုးတက်ဖို့အတွက်လည်းကိုကိုတိုင်းအခွင့်အလမ်းတွေကိုတောင်းဆိုလှုပ်ဆောင်မှုအကောင်းဆုံးကာလဖြစ်တယ်။အထူးသဖြင့်
ကားစက်ပစ္စည်းအိမ်ချမ်းမြေတခုမဟုတ်တခုမိတ်ဆွေတို့ဒီလအတွင်းမှာဝင်ကိုဝင်လာမဲ့လဖြစ်ပါတယ်အိမ်သုံးပရိဘောဂတွေတခုမဟုတ်တခုကတော့အခွင့်လန်းတခုပေါ်လာမယ်ဒါကြောင့်အကျိုးရှိရှိအသုံးချရန်လိုအပ်ပါတယ်အမွေရတာမျိုးလေးတွေငါကောအမှုကိစ္စအမွေကိစ္စဖြစ်နေတဲ့မိတ်ဆွေတွေခြေတိုးလှုပ်ဆောင်ရန်အကောင်းဆုံးနဲ့မိတ်ဆွေတို့တို့ကကန္တရာရဲ့အထောက်ကမ်းတွေများစွာရရှိစေပါတယ်အပြောအဆိုနဲ့ပတ်သက်ရင်သူမတင်ကိုမတင်ပြောတာမျိုးလေးတွေမိစတစ်ဖက်ရေမုတ်တစ်ဖက်မပြောင်းသားပြောတာလေးမျိုးတွေကိုတော့ဂယုဆိုင်ဆင်ကျင်ပေးစေလိုပါတယ်စက်တူလုပ်ငန်းတွေပေါင်းစုလုပ်တဲ့အလုပ်တွေမှာကိုယ်အမိခံမတာလုပ်ပါကိုယ်အမိမခံရရင်ဘာကုန်မှမလုပ်နဲ့စနေတွေအတွက်ဘာကုန်မှမလုပ်နဲ့ကိုယ့်ရဲ့အမိခံလုပ်ပါအကျိုးပေးပါတယ်ထို့အတူပဲစာချုပ်ကိစ္စတွေမပြတ်မသားမလုပ်ပါနဲ့ပြက်ပြက်သားသားဆုံးဖြတ်ဆောင်ရွက်စေလိုပါတယ်မိမိတို့ဟာဒီလအတွင်းမှာဆွေမျိုးသားချင်းနဲ့ပတ်သက်ရင်တတော်ကိုစိတ်ညစ်စရာကောင်းတယ်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်စိတ်ညစ်စရာလေးတွေစိတ်တော့ကရောက်စရာလေးတွေငွေကုန်ကြီးကြစိတ်မချမ်းသာစရာတည်င်းလေးတွေကြားရတတ်တဲ့အတွက်ဖြစ်နိုင်ရင်ဒန်းဒန်းဒန်းစရာပြောတဲ့စာလေးတာဆိုင်းပုတ်လေးတာကတ်ထားထို့အတူပဲဒီလအတွင်းမှာမိတ်ဆွေတို့အနေနဲ့လုပ်ငန်းတူယာတူတူအထူးသဖြင့်လုံငန်းရတူမနာလိုတိုက်ခိုက်တာမျိုးလေးတွေကြုံရနိုင်ပါတယ်အထူးသဖြင့်အမျိုးသမီးလုပ်ငန်းတူရတူတူလေးတွေဂယုဆိုင်ပေးပါအထူးသဖြင့်တောက်ကြာအင်္ဂါသားသမီးတွေဂယုဆိုင်ပေးပါမကောင်းတဲ့ဓာတ်ရေတွေအတိုက်ခိုက်တွေနဲ့တိုက်ခိုက်ပြိုင်ဆိုင်ပုတ်ခတ်တတ်ပါတယ်တနည်းအားဖြင့်စနေသားသမီးတွေအနေနဲ့မိတ်ဆွေတို့ရဲ့ကံအရာလူငယ်တွေရဲ့အခြေအေးမှာဆိုရင်တော့အဆိုးမရှိပါဘူးဒါပေမဲ့တူသမီးကြီးစားတွေအနေနဲ့တူနဲ့တူတယောက်နဲ့တယောက်အပြိုင်ဆိုင်လေးတွေအနှဲငယ်ဖြစ်တာမျိုးတွေတဝင်းတို့ရိုးစွတ်တာမျိုးလေးတွေကြုံရတတ်တဲ့အတွက်ဒါလေးကတော့တမီးကြီးစားတဘာဝအတော့လေးတိုက်တိုင်းရံဖြစ်နေကြတယ်သူတွေဆိုတော့တမီးကြီးစားတွေဆိုတာဟာလာအဲဆရာကတော့ခလေးဆိုတော့တိတ်မတည်ဘူးလေနော်ဆိုတော့တမီးကြီးစားတွေအနေနဲ့နည်းနည်းလေးဟိုစကနိုင်လုပြီးတော့အရှိတင်းများရတတ်ပါတယ်ထို့အတူပဲမိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာအိမ်တော်ရဲ့အနေနဲ့နကူကဝေးကွာနေတော့သူတွေအိမ်တော်ကြီးမှပြန်လဲအဆက်အသွယ်ရပြန်လဲပေါန့်ဖက်နီးဆက်နိုင်တော်ညာလဲလက်ရှိရှိနေတဲ့အိမ်တော်ဘက်တွေအနေနဲ့ကတော့အဲအထူးသဖြင့်တယောက်နဲ့တယောက်တဦးနဲ့တဦးပုတ်ခတ်ဆောင်းမြောင်းလီစဲပြဿနာအရှုလေးတွေပေါ်တတ်တယ်အထူးသဖြင့်လင်ယောက်ျားဒုက္ခပိတသောကာလဖြစ်တဲ့တူတူရှိနေတယ်ဆိုတော့အဲယောက်အိမ်ကယောက်ျားဘုန်းကြီးကျောင်းကပို့လိုက်เนาะဆိုတော့နောက်တာเนาะဆိုတော့ထို့အတူနောက်တစ်ခုကလင်ယောက်ျားနဲ့ပတ်သက်လို့သူမဟုတ်အိမ်အောင်ဘက်နဲ့ပတ်သက်လို့နည်းနည်းလေးစိတ်ညစ်စရာငွေကုန်ကြီးကြလေးတွေအနေငယ်ညံ့ရတာမျိုးလေးတွေနည်းနည်းလေးစကားချေတင်ဖြစ်ရတာမျိုးလေးတွေကြုံရတတ်ပါတယ်ခရီးသွားကိစ္စတွေမှာအကျိုးပေးပါတယ်အရာရာအာတုံခွန်ဆိုင်ကြိုးစားလို့ကောင်းတော့ကာလဖြစ်တယ်အထူးသဖြင့်ညီအကိုမောင်နှမတွေနဲ့ပတ်သက်လို့ဆွေမျိုးသားချင်းတွေနဲ့ပတ်သက်လို့ငွေကုန်ကြီးကြများရတတ်ပါတယ်ဆိုင်ဈေးဆိုင်ကိုယ်ပိုင်လုပ်ငန်းစားတောက်ကုန်လုပ်ငန်းတွေအယောင်ပါအဝယ်ပါဖြစ်တတ်ပါတယ်။ထို့အပြင်မိတ်ဆွေတို့အနေနဲ့စေတနာတွေဝေဒနာဖြစ်တတ်ပါတယ်။ကိုယ်ငွေနဲ့ကိုယ်ပြဿနာတက်ဖြစ်တတ်ပါတယ်။ဒါကြောင့်ငွေကြီးနဲ့ပတ်သက်ရင်တော့နည်းနည်းလေးစေတနာတွေဝေဒနာမဖြစ်ဖို့နဲ့အားနာရင်ခါပါတတ်တယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းပြောလိုပါတယ်။ဒီလအတွင်းမှာစနေသားသမီးတွေနဲ့မှလားပြခြင်းမပြင်းခြင်းမဆင်ခြင်းမဝစ်ခြင်းဒီလိုမျိုးပါမဝစ်လို့တော့မရဘူးနော်။အဲဆိုတော့မလာခြင်းမပြင်းစင်မဆဲခြင်းကိုမပြင်းမစင်ခြင်းအောင်လှနိုင်မယ်ကာလဖြစ်တယ်ပေါ့နော်ဆိုတော့နောက်တစ်ခုကအထူးသဖြင့်မိတ်ဆွေတို့အနေနဲ့ဒီရက်လာအတွင်းမှာဆိုလို့ရှိရင်တော့အထူးသဖြင့်မိမိတို့အနေနဲ့လုပ်ငန်းကိုင်ငန်းလှုပ်ဆောင်တဲ့အခါဟောအရေးကြီးတဲ့လုပ်ငန်းတွေဆုံးဖြတ်တဲ့အခါမှာမိမိရဲ့မိသားစုဝင်တဦးတယောက်ကိုတိုင်ပင်ဆုံးဖြတ်တာမျိုးဟာအကြံဉာဏ်ကောင်းနေရရှိပိုင်ဆိုင်စီမှာအသေးစားပဲဖြစ်တယ်။ဒါသမီးနဲ့ပတ်သက်ရင်ဒါသမီးအကြီးတွေစိတ်တော့ကပေးရတာမျိုးတွေဒါသမီးနဲ့ပတ်သက်လို့စိတ်မကြည်မလင်ဖြစ်ရတာမျိုးတွေကြုံရနိုင်ပါတယ်။လက်ရှိပစ္စည်းတွေဝင်တတ်ပါတယ်။ချွေငွေတန်ဖိုးကြည့်တဲ့အရာတွေအိမ်သုံးပရိဘောဂလုပ်ငန်းတွေအဆရှိတဲ့အရာမျိုးတွေအော်ဗီဒိုလိုလက်စစ်လိုပေါင်းအိုးလိုအဆရှိတဲ့အိမ်သုံးအတွင်းပစ္စည်းတွေဝင်လာတတ်ပါတယ်ဖုန်းတို့ကားတို့ဆိုင်ကယ်တို့အဆရှိတာတွေဝင်လာတတ်ပါတယ်နောက်တစ်ခုအနေနဲ့မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာအင်္ဂါနေ့မှာအရာရာဂယုဆိုင်စင်ကြံလှုပ်ဆောင်မှာကန္တရာရဲ့အညံ့တွေကိုစုပြုံရရှိတတ်တဲ့အတွက်ဂယုဆိုင်ပါ
ဒါပြင်အစိမ်းရောင်တရောင်ကိုဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အကျိုးမပေးတဲ့ဟာလာနေသားအနေနဲ့တောက်ကြအင်္ဂါသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေအားနည်းစေပါတယ်ထို့တူပဲလာကုန်ပြီး20နဲ့6ရနောက်ပိုင်းမှာမိတ်ဆွေတို့ရဲ့ကံဟာညံ့သွားဇေနိုင်တဲ့အတွက်လာအစားတရက်နဲ့ရက်3ရက်နဲ့လာကုန်ပြီ28 28 29 30ရက်ဒီမှာညံ့တဲ့အတွက်ဒီအရာလေးတွေမှာတော့နည်းနည်းလေးငွေကြေးအရာရာတတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်မထင်မှဖဲနဲ့နေဝေးမှာရှိတဲ့အပေါင်းအသင်းမိတ်ဆွေတူးဦးရဲ့အဆက်အသွယ်အကူအညီတွေရရှိတတ်ပါတယ်ဒါပေမဲ့မိတ်ဆွေတစ်တေလူယုံအတစ်တေအပေါင်းအသင်းတစ်တေအကျိုးမပေးနိုင်ပါဘူးဒါကြောင့်မိတ်ဆွေဟောင်းကိုသာကြိတ်မိတ်ပေါင်းကြဖို့လိုအပ်ပါတယ်ပညာရေးနဲ့ပတ်သက်လို့စိုးရိမ်စရာမရှိပါဘူးကိုတင်ယူထမ်းမြောက်သားသောအရာကိုလိလာတင်ယူနေတာမျိုးတန်းလက်တွေ့အသုံးချရန်လဲလိုအပ်ကြောင်းနဲ့အသုံးချလို့ကောင်းသောကာလဖြစ်ပါတယ်ခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်ငွေကြေးကိစ္စတွေမှာရှေ့တိုးဆောင်ရွက်ရန်အကျိုးပေးပါတယ်အိုအင်းရှမ်းမီမြေယာကိစ္စအမှုအကင်းကိစ္စတွေမှာရှေ့တိုးဆောင်ရွက်ရန်အကျိုးပေးပါတယ်အကျိုးပေးသောနေသားတွေအနေနဲ့ခရီးထွက်မယ်ဆိုရင်ကြာစာပတိရက်တိမှာထွက်တာမျိုးတွေလုပ်ပါအရေးကြီးတဲ့လုပ်ငန်းတွေကိုပြုမှုဆောင်ရွက်တဲ့အခါမှာ21ရက်25ရက်28ရက်နေဟာကောင်းပါတယ်เนาะဆိုတော့အကျိုးပေးတဲ့ရက်တွေအနေနဲ့စက်ပြောရင်28ရက်နေဟာ60နေကြတဲ့အတွက်အဋ္ဌံပြုလိုရာအကြံဉာဏ်စီတွေကိုအဋ္ဌံပြုလိုရတယ်ဆိုတဲ့အကြောင်းနဲ့ထလောင်းအကြံပြုပြောကြားလိုတယ်ပုဂ္ဂိုလ်ကောင်းပဋ္ဌာန်းဆက်ကောင်းတွေရဲ့အကူအညီကိုရရှိနိုင်တဲ့အတွက်ဇနီးတွေနေနဲ့လိုရာကိုမပြုတ်မီအရေးကြီးတဲ့လုပ်ငန်းတွေကိုရရှိအောင်မြင်စေဖို့အတွက်နွားနှုတ်နဲ့ရေရှုပေးတာမျိုးလုပ်ပေးပါဒါဆိုရင်ကံကောင်းမှုတွေရရှိစေမှာအတေချာပဲဖြစ်တယ်အထူးသဖြင့်အကျိုးပေးတဲ့အကြောင်းဟာကြက်သွေးရောင်ခဲရောင်အနီရောင်အပန်းရောင်အကျိုးပေးတယ်အကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့နှစ်ကဏ္ဍငါးကဏ္ဍခုနှစ်ကဏ္ဍအကျိုးပေးပါတယ်အကျိုးပေးတဲ့အရာနေနေသားတွေပြီးတော့အကျိုးပေးတဲ့အရာဟာအခြေစူးစူးအရာအနောက်စူးစူးအရာအကျိုးပေးတဲ့လုံးဝစင်ကြင်ရမယ့်အရာကတော့မြောက်စူးစူးအရာဖြစ်ပါတယ်ဒါကြောင့်မြောက်စူးစူးအရာကိုခရီးထွက်မဲ့မိတ်ဆွေများအနေနဲ့မိတ်ဆွေတို့အနေနဲ့မြောက်စူးစူးအရာကိုမထွက်မိမှာအရေးကြီးတဲ့လုပ်ငန်းတွေလှုပ်ဆောင်တဲ့အခါမှန်ကြည့်သွားတာမျိုးမှန်ဆောင်သွားတာမျိုးလုပ်ပေးပါဒါဆိုရင်အဲ့ဒီရဲ့အညံ့ကပြပြောက်သွားပါလိမ့်မယ်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေထိတွေ့ရောင်းဝယ်မှုတွတ်စီရင်အယောင်တိုင်းအဝယ်တိုင်းနေတာတွေအယောင်ဝယ်တွတ်စီရင်အလို့ငါမိတ်ဆွေတို့ရဲ့ကန္တရရဲ့အထောက်ပံ့တွေရရှိစေရန်တင်းစာဆက်ကူကိုလုံးလိုက်ပါလုံးပြီးတဲ့အခါမှာညာဘက်လက်နဲ့ကင်ပြီးခက်ဆက်ဆက်ရိုက်ပြီးထိတွေ့ပြီးနှုတ်ကနေရောင်းထွက်ဖို့ဆူတောင်းလိုက်ပါဒါဆိုရင်ကံကောင်းမှုတွေရရှိတိုးတက်လာစေမှာအသေးချာပဲဖြစ်တယ်ငွေကြေးကံကောင်းစေရန်ရတေကြီးဥခန္ဒီရဲ့ဒနာသိတိဆိုသောဂါထာကိုတနေ့ကို28ခေါက်တိတိရွတ်ဆိုပါဒါဆိုရင်ငွေနှဝင်းလက်ကျတက်ရရလည်းဖြစ်ကုသိုလ်လည်းရဝမ်းလည်းဝါစေမှာအသေးချာပဲဖြစ်တယ်ဇဏီသားသမီးအသက်30အောက်လူငယ်များအနေနဲ့အရှုံနောင်နေဖြစ်တတ်ပါတယ်ဂယုဆိုင်ပေးပါဒေါသကိုထိန်းပေးပါဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အဆက်ဆက်အရာရာအောင်မြင်စင်ပြီးတိုးတက်စေရန်တလတာလုံးလောက်ရမယ်ရေရရာအနေနဲ့စနေသားသမီးမိတ်ဆွေများအနေနဲ့စွမ်းနာလို့ပေါ့ဒီတစ်ခါမှာတော့ဆရာတို့ကကျွေပကံများတက်ချက်ထဲမှာပဲကျွေပကံမှမဟုတ်ဘူးပေါ့ပကံများတက်ချက်ထဲမှာတောက်တော်ကြီးကနှစ်ခွက်အကျော်၅မျိုးဥပမာပေါ့ပဲကကျော်ဘရားကျော်အကျော်၅မျိုးတောက်တော်ကြီးကနှစ်ခွက်ဒါပြီးတဲ့အခါမှာမြတ်စွာဘုရားရှင်ကိုစနေနေ့တိုင်းမှာလှူဒန်းဆုတောင်းတာမျိုးနေ့စဉ်လှူဒန်းတာမျိုးဆုတောင်းပေးပါဒါပြီးတဲ့အခါငွေကြေးကံအားကောင်းပြီးလက်ပိတ်နေတဲ့ထင်ရင်မနက်စောစောထလက်ခုပ်900ချက်တီးပြီးတော့လာပါလာပါမတ်ကြီးရဲ့လာပါလာပါမကြီးရဒီလိုမျိုးခေါ်ပြီးတော့ပြောပါဒါဆိုရင်ငွေကြေးကံကောင်းပါတယ်ဒါဆရာကဓာတ်ရတရားလေးနော်မကြီးရလာပါလာပါမကြီးရဆိုခိုးစားလေးကျွေးရင်းနဲ့လည်းလာပါလာပါမကြီးရဆိုငွေကြေးကံကောင်းပြီးတော့အစဉ်ပြေပြီးတော့အထက်အငော့တွေကြံ့ကြအောင်မြင်တိုးတက်လာမင်းစီမဲဆိုတဲ့အကြောင်း
ဆရာကထပ်လောင်းပြောကြားလို့တယ်။ဒါကြောင့်မိတ်ဆွေစနေသားသမီးများဒီလဟာကံကောင်းမှုကိုရရှိဇေနိုင်တဲ့လဖြစ်ပါတယ်။ဒါကြောင့်စနေသားသမီးမိတ်ဆွေတွေနေနဲ့ကံကောင်းမှုတွေတိုးတက်မှုတွေရရှိစေရလို့ငါမိတ်ဆွေတို့ဟာလုပ်ငန်းအတိုက်ခိုက်တွေကင်းဝေးစေရလို့ငါ9000ကျယ်ပါသောကျယ်လေးကိုစက်ကူလေးတရွတ်မှဆွဲလိုက်ပါအဲ့ဒီရဲ့ကျယ်ထဲမှာကိုယ့်ရဲ့နာမည်လေးရေးလိုက်ပါဒါပြီးတဲ့အခါပလတ်စတစ်လေးလောင်းတာမျိုးပလတ်စတစ်အိတ်ထဲမီးထည့်ပိတ်ပြီးတော့လူရာကိုဆောင်းသွားရင်အဆင်ပြေပြီးအတိုက်ခိုက်တဲ့ကျင်းပါလိမ့်မယ်ကျယ်ပုံတရံကိုမသိရင်ဆရာငယ်ရဲ့လူတရဆိုတော့ဟိုအမဆရာရဲ့ရေရာလူကိုလေးတွေတင်တဲ့အခါမှာအဲ့ဒီဆရာငယ်ရဲ့နာမည်ထိတ်တောင်လေးမှာပါတယ်စတားလေးပါတယ်အဲ့ဒီကျဲပုံစံလေးကိုပြောတာပါဘာပတွေကိုဂျိုကိုကန်ထားတဲ့အတွက်အစိုးရအညာတွေပျောက်ကင်းသွားစီနိုင်နေဆိုတဲ့အကြောင်းဆရာကပြောလို့ပါတယ်ဒါပြီးတော့ဆရာခဏနေအများလူဆိုင်လူကြကျင်တဲ့မိတ်ဆွေတွေဆရာရေရာပေးပါမယ်ဒါကြောင့်စနေသားသမီးတွေအားလုံးမေလအတွင်းမှာဂံကောင်းမှုအလီလီရရှိလို့ဘေးဘရာတွေဝေးကွာကြပါစီအကြောင်းဆူတောင်းရင်းနဲ့စနေသားသမီးမိတ်ဆွေတွေအားလုံးအဆအဆရရအောင်မြင်တိုးတက်ကြပါစေ။